အပြင်လောကမှာလည်းဒီလိုဒုက္ခလှလှလေးရှိပါခုနကကျွန်တော်ပြောသလိုမျိုးပေါ့အလိုမိမန်းတည့်ရနေကျွန်တော်တို့ကဝင်တိုးကြရတဲ့ခါလေးကြာရင်အလိုတဝင်းတိုးရတာကိုပျော်တယ်ပေါ့နော်အလိုဆလိတ်တလိတ်လိုပဲမကောင်းမသိပေမဲ့လည်းဖတ်တွေ့မိကြတယ်အဲအဲ့ဒါကိုချစ်လို့ခေါ်တယ်ဒီခါလေးကြာရင်အမေချစ်ဘူးပါတယ်ချစ်နေပါတယ်ချစ်နေပဲတက်ရှင်နေပါတယ်ကျွန်တော်ချစ်ရတာကိုကြိုက်တယ်ကျွန်တော်ကိုအရင်ချစ်တာကိုကျွန်တော်မကြိုက်ဘူးကျွန်တော်အချစ်ခံရတာကိုမကြိုက်ဘူးကျွန်တော်အရင်ချစ်နေကျွန်တော်မကြိုက်တော့ကျွန်တော်ချစ်နေရတာပဲကြာငါပဲချစ်မယ်ငါ့ကိုလားမချစ်နဲ့ဆိုတာလည်းအထဲမှာပါအပြင်လောကမှာလည်းဒီလိုဒုက္ခလှလှလေးရှိပါခုနကကျွန်တော်ပြောသလိုမျိုးပေါ့အဲ့လိုမိမန်းတည့်ရနေကျွန်တော်တို့ကဝင်တိုးကြရတဲ့ခါလေးကြာရင်အဲ့လိုတဝင်းတိုးရတာကိုပျော်တယ်ပေါ့နော်အဲ့လိုဆလိတ်တလိတ်လိုပဲမကောင်းမသိပေမဲ့လည်းဖတ်တွေ့မိကြတယ်အဲအဲ့ဒါကိုချစ်လို့ခေါ်တယ်ဒီခါလေးကြာရင်အမေလာရှိရဝင်းတိုးတိုင်ရှိလားမရှိပါဘူးခုလောဆယ်တော့ဝင်းမတိုးခဏခဏနားနေအတောင်ငါတို့မင်းမတိုးတော့ဘူးဝင်းတိုးတယ်ဘောင်းဘောင်းကမတိုးဘူးချစ်ဘူးပါတယ်ချစ်နေပါတယ်ချစ်နေပဲတက်ရှင်နေပါတယ်ဝင်းဘူးလောင်မအောင်အေးချမ်းပါတယ်မိုးရင်းဆိုတော့မိုးရွာတယ်ပြန်အေးပါပဲအကောင်းဆုံးနေပါတယ်အကောင်းဆုံးနေထိုင်ပါတယ်လောဆယ်တော့ကိုလောဆယ်ရှိရလေးအကောင်းဆုံးလုံနေတယ်အဲ့အခြေရေးတွေပါတိုက်ပြီးတော့မစင်စားပြစ်သေးဘူးဒီအချိန်မှာနည်းနည်းအဲ့လောက်ဖောက်ကုန်နည်းနည်းခြေဦးလှဲ့ဟမ်ခြေစစ်ရှိရဆိုတော့ရုံနေရုံနေဘယ်လိုလေးရှိတာခြေစွာတကယ်ရှိတယ်ဗျအမေအဲ့ဒါမှပြောင်းသွားတယ်နော်ကျွန်တော်အခြေချောင်းနေတဲ့ပတ်သက်ပြီးမဖြစ်တတ်ဘူးဒီမှာလက်ပြားတွေအေးနေပြီဒီခါလေးကျရင်ကျွန်တော်တို့ရဲ့စိတ်ခံစားချက်ကိုဦးစားပေးမှုတွေကသူတို့ဘာကိုစိတ်နောက်ရှက်ဖြစ်သွားစေတယ်အဲ့လိုမျိုးမဖြစ်အောင်စိတ်ချမ်းသာမှုပေးပြီးတော့ပဲချစ်နေရတဲ့အချင်းမျိုးတွေလည်းရှိတယ်။ချစ်ဆိုတာမျိုးစုံလေးပဲတတ်မှတ်လို့ရတယ်။ကိုဖွင့်ဆိုခြင်းတဲ့နေရာနေပေဒေသပေါ်မှာမူတည်တယ်ဆိုတော့အများကြီးပါပဲ။တချို့တွေကကျတော့ကျွန်တော်ပုံနေတင်ရင်ကျွန်တော် caption တွေရေးရင်ကျွန်တော်တကယ်အသေးကွဲနေတာလားတကယ် crash နေတာလားတကယ်ချစ်နေတာလားမျိုးစုံလာမေးကြတယ်။တငယ်ချင်းတွေအစအလုံးအမျိုးတွေလည်းအလိုမဟုတ်ဘူးကျွန်တော်ရေးခြင်းကကျွန်တော်ရေးတာအဲ့လိုတကယ်အပြင်မှာအသေးကွဲရင်ကွဲနေလိမ့်မယ်။ line ပေါ်တက်ပြီးတော့ကျွန်တော်ချစ်တဲ့အကြောင်းတွေပျော်နေတဲ့အကြောင်းတွေရင်းရင်လည်းရေးမယ်။အပြင်မှာပျော်နေပေမဲ့ line ပေါ်တက်ပြီးတော့ကျွန်တော်အသေးကွဲရင်လည်းကွဲနေမယ်။ကျွန်တော်က mood ကအဲ့လိုမျိုးကျွန်တော်ရဲ့ emotion တွေကို social media ပေါ်တက်ပြီးတော့ကျွန်တော်ပြရဲဆိုတော့ဒါကမှမရှိဘူး။ဘရုံးကလည်းကျွန်တော်ပြမှာမဟုတ်ဘူး။ဘာလို့ဆိုတော့ဒါကကျွန်တော်တုံးနေတာကျွန်တော်ပျော်ဖို့အတွက်ကျွန်တော်ပရိသတ်တွေပျော်ဖို့အတွက်ဥမာကျွန်တော် caption ပေါက်ကြရလေးတွေရေးလိုက်တယ်။အာအင်ရှိလာခေါ်နေပြီတို့ပါလို့ဆိုရင်တို့ကြိုက်ကြရတယ်ဗျာ။တို့ပျော်ကြရတယ်။တို့ share ပြီးတော့တို့ဟိုအမျိုးမျိုးတို့ပြန်ရေးကြရတယ်။အဲ့ဒါကိုကျွန်တော်ကပျော်တယ်။တို့လည်းပျော်တယ်ကျွန်တော်လည်းပျော်တယ်အဲ့လိုမျိုးအားလုံးကောင်းတဲ့ဟာကိုကျွန်တော်ဖန်တီးတယ်။ဒါပဲကျွန်တော်ဟိုကျွန်တော်စိတ်ခံစားချက်တစ်ခုမှမပါဘူး။ဒါဆိုလို့ရှိရင်ပေါ့ဒါကိုအားပေးပရိသတ်တွေပျော်အောင်လို့ကိုကဒီလိုစာရိုက်တင်တာ။အင်းမော်တို့အတွင်းနဲ့လည်းတိုက်ဆိုင်မယ်။ကျွန်တော်ပုံရဲ့ပုံနဲ့လည်းတိုက်ဆိုင်မယ်ဆိုတဲ့ဟာမျိုးလေးရွေးပြီးတော့ရေးပစ်တယ်ဟုတ်ဈေးပန်းခင်းတာရဲ့လို့လည်းမဟုတ်ပါဘူးဟုတ်အဲ့ဒီအဲ့လိုချွတ်တဲ့ပုံတွေပါကြတော့ဘယ်လိုကြောင့်တင်ကြတာအဲမဟုတ်အဲ့ဒါအဲ့တုန်းကဟိုဘယ်လိုပြောရမလဲအေးပေါ့အဲ့ဒါလည်းနည်းနည်းပါတာပေါ့အဲ့တုန်းကဘယ်လိုကမ်းခြေမှာရိုက်ထားတဲ့ပုံလေးတပုံတွေ့ပြီးတော့ကျွန်တော်ပြန်တင်ပြတာပါဒီပုံလေးငါမတင်ရသေးဘူးဆိုပြီးတော့တင်တဲ့အချိန်မှာခေါင်းလေးကလည်းငုံနေတော့ဒီ caption လေးနဲ့ line မှာပဲဆိုပြီးရှင်းလိုက်ကျွန်တော်ကချစ်ရတာကိုကြိုက်တာကျွန်တော်ချစ်ရတာကိုကြိုက်တယ်ကျွန်တော်အရင်ချစ်တာကိုကျွန်တော်မကြိုက်ဘူးကျွန်တော်အချစ်ခံရတာကိုမကြိုက်ဘူးကျွန်တော်အရင်ချစ်နေကျွန်တော်မကြိုက်တော့ကျွန်တော်ချစ်နေရတာကိုပဲကြိုက်ငါပဲချစ်မယ်ငါ့ကိုလားမချစ်နဲ့ဆိုတာအထဲမှာပါအတမဆန်ဟမ်အတမဆန်ဘယ်လိုပြောရမလဲဆန်ရင်လဲဆန်တယ်လို့ပြောလို့ရပါတယ်ခေါင်းစဉ်တက်လို့ရပါတယ်ကြိုက်လို့တက်ပါဒါပေမဲ့ကျွန်တော်ကတော့ကျွန်တော်ကြိုက်တဲ့ပုံစံနဲ့ပဲကျွန်တော်ကချစ်တာများတယ်ဒါအစိုက်တက်တာပဲစီမှာဖြစ်လာဟမ်ဒီချစ်ကြောက်မှာဖြစ်ဖြစ်လာငါပဲချစ်မယ်နေကမချစ်နဲ့ဆိုမဟုတ်အမြဲတမ်းကြီးတော့မဟုတ်ဘူးအများအချင်းဟိုလူတိုင်းကအချစ်ခံရတာကြိုက်ပါလေကျွန်တော်လည်းလူတွေကလူပဲဆိုတော့အချစ်ခံရတာကြိုက်တယ်ဒါပေမဲ့တော်တော်များများအချင်းတွေမှာကျွန်တော်ကချစ်ရတာပဲကြိုက်အဲအဲ့လိုကျွန်တော်ကအချစ်ချင်တာကျွန်တော်ကပေးဆက်ချင်တာကျွန်တော်ကအဲ့လိုအများကြီးဟိုကျွန်တော်ဘက်ကပဲစချင်တာအဲအဲ့လိုစချင်ပါဟမ်အချစ်ချင်တာစချင်အမောရည်ရည်ရောဘယ်လိုပြောရမလဲအေးမော်ကံကောင်းနေဆိုတာထက်အဲ့လိုဘယ်လိုပြောရမလဲမိန်းကလေးအများစုပါဗျာအဲ့လိုချစ်တာခံကျင်ကြရတယ်သူတို့ဘာလိုအပ်လဲလိုအပ်တာကိုလုပ်ပေးတာ
ဖြည့်စည်းပေးတာပျော်ရွှင်အောင်ထားတာငါဟာတာလေးတွေပြောပေးတာအဲ့ဒါကိုသူကလိုချင်ကြတယ်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ကအဲ့လိုမျိုးပေးရတာကိုကြိုက်တယ်